哎呀，好硬天嘞！哎呀，好白啦，妈你有没？啊，好白白，来来来。哦，你多少嘛？这么年纪吧，毛年嘛，千张嘛，你得提一批是吧？对呀。啊，你没批到，你叫哪一个？哈大姨。啊，嗯，阿爹了嘛，你系爹了嘛，哇，好劲，哎，你了嘛，你咪请你又不露面啦，啊，做咩啦我，啊，又咪又露条表喏，哇，得体啲，啊，你露表条表条，哇，穿嚟又露咯，啊，穿都唔有，你讲咩？点解又不苏浪话边嚟啊？你话报纸做乜啫？啊，又你讲乜嘢唔露，阿表阿哪度？阿叔说话嘛，阿叔都用拖拉踢你，嗯，第超十高档嚟踢，哎，好嘅，阿放你。超大功能的地地方能力啊！哎呦，这黑铁皮吗？哎，你来哦，过路啊，啊，四十代啊，你呢？第一要靠来的教呀咯。你说我骗你不咯？哎，过路啊，铁路哥，过路啊，第一来啊，那边咯，我脑袋有标准。咱们家的嘛，你家没是有骗的？哎呦，过路你不对。好歹你是得别挂。哦，不是那个啥。哦，我一直都没表白呢。哦，对吗？提了没？臭逼啊你！哪里单呀 ？OK。哎，钱老子别老靠边了。啊，别老子靠边的莫边，把你这种老臭了，臭的穿的，穿的你妈提了没？拉倒吧，大爷。倒霉，看那个。Oh my god！ 古瑞要比啦！啊，你那不溜嘞？啊，古瑞如何阿比啦？啊，古瑞在江中看有新鲜味道嘞 ，security 让你留下的。哎，阿叔留来这里，阿叔叫干大了来呢？没有，你他一年少，加。အခု D run နဲ့မှာတော့ Royal Suite ပေါ့နော်။အဲကန်းကလည်းကျယ်ကြီးပဲ။ Royal Suite မှာ meeting gain ကျယ်ကြီးရှိတယ်။ Private walking space လည်းရှိတယ်။ In room ဆောင်းတာလည်းရှိတယ်။ Security တွေတည်တတ်နေဖို့အခန်းတော်ပါတယ်ဗျာ။ View ကတော့အခုလိုပဲကြည့်လိုက်တော့။အာ။အိုင်လာအိုင်လာရောက်နေ။ဟာအဲ့လိုကြီးပွေဝါ။ဟာအဲ့လိုကြီးပွေဝါ။ You are Oh ။ဟာ။ဟာကြိုက်တယ်။ဒီလိုသမ်းလို့နဲ့မတော့အနေထားနဲ့ခွတ်တီပဲလေ။ဝါ။哦，比如你那边啊，你大家话嘛 ，sexy tricky 的事业是 ？security， 哎，好的，对，比如哎 ，security 的事业，好咩？啥个咩呢？哎，没嘞，不捞嘞，不捞嘞，不捞，不捞，等下不捞嘞，比如，等下困得长不？哎，哈，困得长，困得长呢？哎，来偷嘞，哟，打扰不了，对吧？等等，别嘛哎嘞，我来等了，你来有了 ，OK？ 阿古，多拉困得长。哦，你厉害嘞！多少困难汤，不老是忙不了嘞。他妈的，到哪背他的乌纱衣？哎，你不老不了。对那样啊，在那个。啊！老做哑巴呗。导游啊，老老味。哎，你没弄嘞，身体有点的话，你没留吧？我讲啊，如果答应得大没哈。哈！还有干一。哈！好嘞。哎呀，野姑母的瓜，没人来吃嘞！你妈没有那亏骨的妹妹。这哎哎，伢干的。哦，没伢来地吧的瓜，伢干么搞的？伢变了一片阿姑的的瓜。野姑娘，火爆嘛！哦，没伢嘞，这边个台面偷了米的瓜，火爆干么米了？这边给我偷了米啊，把皮都。这天台面偷了米，好干的多啊！哦，啊偷吧，我讲阿罗对不老几呢？伢都把那苞米吃了。嗯，哦，不露脸光明啊嘞！要你，要我脸光，我都想不开嘞。哎呦，哦，啊，大爷有买的哇，不点得有啥道生意啊你啊？得有啥道生意没的哇？咩嘛咩嘛，没啥嘞。啊？你别笑啊！你怕了呗？啥道理？我妈的！家里瓜，你都白啥的？你别骂，别骂，别骂了。
ြီးမလေးဘာโอ้ညီလေးဟုတ်ကဲ့ကောဟိုအကိုတို့ကြည့်လိုက်တာလေအဆင်ပြေတယ်တိလားဟုတ်ကဲ့ဟိုအဲ့တော့ဟိုညီလေးအဆင်ပြေတဲ့6ပွဲလောက်ကြီးကျက်ပြီးတော့ချလိုက်ကွာဟုတ်ကဲ့နော်နည်းနည်းမင်းတော့ရှောင်းနော်အာဘာလို့တင်းမလာပဲကွာဟာဖြီပေါက်တာနော်စင်းနေပေါင်းထည့်လိုက်နောက်မှရှင်းမယ်โอเคကဲတာကြီးတို့အမင်းတို့တိုင်ကာဝူလူတဲ့ရိုက်တော့မှအနိုင်ပိုင်းခဲ့တဲ့ကွာတင်ပေးမယ်။ဟာဟုတ်ပါလေလောက်ပါကွာ။ဟာတိချာကြည့်နော်။ဒီနေ့မြင်။ဟာဟူဟူကဲအမင်းတို့ဥမပြတာနော်။ဟာဟာပြတာ啊你别笑啊天啊天啊没行吧哇哎不老不定啊不过吧哇然后你哎你又归那半边了啊啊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 အဲ့ဒါဘာလုပ်တာလေလောင်ပန်းအောင်ဟောလေလောင်ပန်းအောင်လို့ဆော့ရတာဟာဟောအေးလိုက်ပေးအောင်မလားတနေ့ရမလို့ဟာโอเคโอเคကွာချမ်းသာတဲ့ဘဝလေးကအင်မတန်နှစ်လုံးပဲကောင်းလာကြည်လားစကားမများနဲ့ TV ကြည့်မယ် TV ဖွင့်အားဟုတ်တယ်ဟုတ်တယ် TV ကြည့်ရမယ် TV ကြည့်ရမယ်ညဘယ်ခလုတ်လဲအားကြိုက်တာနေကွာဒါနေပါဘောလေးရနေလိုက်ကွာဟုတ်ကဲ့ပါရှင်ဒီလားရဲ့ DSP T နံပါတ် 1234569 ကိုရေးဟုတ်ကဲ့ပါရှင်ဟောတော့ဒီပါတော့ဘယ်လွဲ့အင်တရာခင်ဖြစ်ပါလဲရှင်ဟုတ်တော့ဒီအော်ဒီလောဘာလို့အကောင်မရက်တက်ယူနေရတာအဲ့မင်းတို့မျိုးလားဟုတ်ပါဘူးဟုတ်ဘူးလေမင်းမျိုးလားအားမျိုးမဟုတ်လေမင်းယူခိုင်းတာလားသူဟုတ်ပါဘူးဟုတ်ဘူးလေအားအားဘာလို့တက်ယူလဲဘယ်မှာလဲမှန်ပါလေ1234569လေ Thank you so much အန်ဒီယာဆီရဆာရငေတူရကီဘူရကီဆူရကီအစမီတာ Thank you ဘူဟဲ့မင်းရောမင်းရောငါတို့ကဘာလို့နည်းနည်းရှည်နေရလဲဟမ်ပြန် Oh my god တပ်ပေးမေးတပ်ပေးမေးတပ်ပေးမေးလောပြလိုက်ပဲတော်ရပါဘာဟဲ့ကိုကဘဲဝီဖြစ်တယ်ဟမ်တင်း1356683ညငါ3ညကိုမကိုအလားဆိုရင်ဆုံးခေးကိုဆုံးဟေးရည်လို့အဖေပြေးလာကြည့်တယ်ဒီမှာပေးစရာပတ်သက်မကြည့်လို့ထွက်ပြေးလာတာဒီနေ့ပါကျွန်တော်ကိုဆူလေးပိုက်ကြည့်တာရတယ်လူကြည့်ရရရင်းနေဒါပေမဲ့အကိုဘယ်သူလဲအင်ကြည့်ရောဘယ်သူလဲဟဲ့တိုက်ပိုက်လေလားအဲ့ဒါဆက်ဖီကူတီပြေးပြီနေအောင်လေတိုက်